မြန်မာနယ်စပ်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာစေတဲ့အဓိကတရားခံဟာစစ်ကောင်စီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကပြောဆိုလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့35ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလရှိလာကအဖွဲ့မိတ်ဂွန်ထဲမှာထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံတဝန်းလုံးတင်းကြီးအချမ်းဘုံနဲ့ဒီမြန်မာနယ်စပ်စစ်ပွဲများရပ်တန့်နိုင်မှုစစ်ကောင်စီတာအဓိကဖြစ်ပါတယ်။တိုင်းဒေသပြည်သူတရားလုံးတောင်းဆိုနေတဲ့စစ်တပ်နိုင်ငံကြီးမှာထွက်ရေးအနာရှင်စနစ်ဖျက်သိမ်းရေးနဲ့ပုဂ္ဂဇမကိုဖန်တီးခွဲအပြည့်အဝရှိတဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုထူထောင်ဖို့အနာသိမ်းမဲအောင်လိုက်တဲ့စစ်လုပ်စုအပေါင်းပါများကလက်ခံနေဒီနေ့ဖြစ်ပေါ်နေတဲ့ပဋိကပက္ခများမြန်မာရသန်ဒေါ်နယ်ပါလေလက်ရှိရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်ကတရုတ်မြန်မာနယ်စပ်ကြောမှာစစ်ကောင်စီတပ်နဲ့တိုင်းသာလက်နက်ကင်တော်လင်တပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်လက်ရှိဖြစ်ပွားနေတဲ့တရုတ်မြန်မာနယ်စပ်ကတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးချီတွေဟာတရုတ်နိုင်ငံဘက်ကိုခြောက်ရောက်ပောက်ကွဲမှုတွေရှိခဲ့တယ်လို့ NUG ယာယီသမ္မတကပြောပါတယ်စစ်ကောင်စီကလိုက်စားကိုဦးတည်ပြီးထိုးစစ်ဆင်တိုက်ခတ်မှုမှာဒီဘက်ချင်းကိုစစ်ကောင်စီရဲ့လက်နက်ကြီးဒီကြောက်ပောက်ကွက်တာရှိလို့ဒီရတအချို့တည်ဆုံးတာသိရှိရပါတယ်။အချမ်းသက်စစ်ကောင်စီရဲ့ထူးစစ်တွေရတမတော်တဲ့ရေနိုင်ငံရဲ့နေဆက်လုံခြုံရေးကိုလည်းအားလျော့စေတာတွေ့ရမှာဖြစ်ပါတယ်။တရုတ်နယ်စပ်ကတိုက်ပွဲတွေကြောင့်တရုတ်နိုင်ငံသားတွေထိခိုက်သေးဆုံးတာတွေရှိလာတဲ့အတွက်နေဆက်လုံခြုံရေးကိစ္စတွေကိုတရုတ်အစိုးရနဲ့တန်ခင်းတမန်ခင်းပြောဆိုဆက်ဆံမှုတွေအထူးအလေးထားဆွေးနွေးပြောဆိုကြဖို့လိုအပ်မယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကဆိုပါရယ်စစ်ကောင်စီတပ်ဟာတရုတ်မြန်မာနယ်စပ်မှာရှိတဲ့ KIO KIA ဌာနချုပ်ကိုနှွေမာလဆန်ပိုင်းကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါရယ်အဲ့ဒီပစ်ခတ်မှုတွေကြောင့်တရုတ်နိုင်ငံဘက်ကလက်နက်ကြီးကြီးကြားရပောက်ကွဲခဲ့ပြီးတရုတ်နိုင်ငံသားတဦးသေဆုံးခဲ့တယ်လို့နှစ်ဦးအပြင်းထန်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ရဇာဒေကခင်တွေကပြောပါရယ်ဆီယနာသိမ်းပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်မှာရှိတဲ့တရုတ်မြန်မာနယ်စပ်တကြောမှာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဂျိုကြားဂျိုကြားဖြစ်ပွားလာခဲ့ပါရယ်အဲ့ဒီလိုဖြစ်ပွားလာရာကနေပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကညီနောင်မာမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မာမိတ်တပ်မတော် MNDAA တရမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကတစ်တုံညာနှစ်ခုစစ်စေးကိုစတင်လိုက်တယ်လို့ကြီးညာလိုက်တာနဲ့တပြိုင်နက်တည်းတရုတ်မြန်မာနယ်စပ်တကြောမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တာဟာဒီနေ့အချိန်ထိဖြစ်ပါတယ်တိုက်ပွဲတွေဖြစ်ပွားလာရခြင်းအဓိကအကြောင်းရင်းမှာစစ်တပ်ကနိုင်ငံရေးကမထွက်တဲ့အပြင်တိုင်းသားတွေလိုလားတဲ့ကိုယ်ပိုင်ပြည်နယ်ခွင့်ကိုကျင်းမာကိုဖန်တီးခွင့်ရှိတဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုလက်မခံဘဲငြင်းပယ်ခဲ့တဲ့အတွက်အခုလိုတိုက်ပွဲတွေဖြစ်ပွားရတာဖြစ်တယ်လို့ NUG ယာယီသမ္မတကဆိုပါတယ်